အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါ Manchester United အသင်းနဲ့ Everton အသင်းတို့ဒီကနေ့ကံမဲ့ဒါတကယ့်အရေးကြီးတဲ့ပွဲစဉ်မှာ Man United အသင်းရဲ့အဓိကတိုက်စစ်မှု Rashford Hoyland မပါနိုင်ဘူးလို့ club ကအတည်ပြုလိုက်တယ် So Hoyland ကဒါဒီဒဏ်ရာသေးစားရလို့လွန်ခဲ့တဲ့နှစ်ပတ်လောက်တည်းကထန်ထွေနေမှာရလို့နောက်လျှောက်လျှောက်နားယူနေတဲ့အချိန်မှာဒါဒီပရီးမီးယားလိရဲ့တလတာအကောင်းဆုံးပေါ့လေဖေဗူလာရဲ့တလတာအကောင်းဆုံးသူကိုရရှိခဲ့တယ်။ဆိုပရီးမီးယားလိကနေ၅ဂိုးသွင်းတကူဖန်တီးပြီးတော့တလတာအကောင်းဆုံးဆူရတဲ့ဝိုင်လန်ကအခုအေဗာတန်ရဲ့ပွဲမှာပါဝင်နိုင်မှာပုံချောင်းအေရီတန်ဟာကအတည်ပြုသွားတယ်။အဓိကတော့မန်ယူနိုက်တက်အသင်းရဲ့ကစားမဒီရက်စ်မော့ဝိုင်လန်ကဒါဒဏ်ရာပြဿနာကလုံးဝမသက်သာသေးတဲ့အတွက်ပါဝင်နိုင်မှာမဟုတ်ကြောင်းအတီးပြုတ်တို့နောက်ခံလူဟာရီမကွာယာရောအဝွန်ဝမ်ပစာကရောအလုံးလွဲချုံမယ်လို့ဆိုတဲ့ရက်စ်ဘတ်ဝိုင်လန်ကို United ပြည်သက်တဲ့အများစုကဒီပွဲပါမယ်လို့တာဂတ်ထားပေမဲ့မပါနိုင်ဘူးဒါပေမဲ့သူကအခုလောလောဆယ်မှာတော့လီဗာပူးနဲ့ပွဲစဉ်ကိုပါဝင်နိုင်ဖို့တော့သူတို့တာဂတ်ထားတယ်ဥမာလီဗာပူးနဲ့ပွဲမှာဝိုင်လန်တင်မဟုတ်ဘူးဒါသူတို့ရဲ့အဓိကနောက်ခံလူဟာရီမကွာယာပါပြန်ပါနိုင်မယ်လို့ပြောတာပြီးတော့ဒီတစ်ပတ်ကရက်စ်ဘတ်ဝိုင်လန်ရဲ့ဒီအောင်မဆကာနဲ့အခုလက်ရှိဟာရီမကွာယာ၃ယောက်ကတော့ဒီအေဗာတန်ပွဲကိုလွှဲချုံမယ်။တစ်ချိန်တည်းမှာပဲအခုမန်ချက်စတာယူနိုက်တက်အသင်းကထုတ်ပြန်ကြေညာတဲ့တစ်ခုမှပါလဲဆိုတော့အဲ့ဒါကပါလဲဆိုတော့နောက်ခံလူဒါထိုင်လာမရာစီယာကလက်ကျန်ရာသီပွဲတွေအားလုံးကိုလွှဲချုံမှာဖြစ်ကြောင်းအတည်ပြုလိုက်တယ်။ထိုင်လာမရာစီယာကဒဏ်ရာပြသနာကြောင့်ကာလရှည်ကြာနားနေတာဖြစ်ပြီးတော့သူဘက်ကအခုရက်လက်ကျန်ရာသီကုန်တိပြန်လဲကြန့်ခိုင်ဖို့အတွက်လုံးဝအခွင့်အရေးမရှိတော့ဘူးလို့အရစ်တန်ဟာကသတင်းစာရှင်းပွဲမှာအတည်ပြုတဲ့အတွက်မလာရှီးယားကလည်းဒဏ်ရာရသွားပြီဆိုတော့အခုလောလောဆယ်မှာလူရှော်ကဒဏ်ရာနေတဲ့အချိန်မှာထိုင်လာမလာရှီးယားဒဏ်ရာရတယ်လူရှော်ကအခု3လလောက်နားမယ်ဆိုတော့ကျွန်တော်တို့ report အရဆိုရင်လူရှော်ကယူရိုအမိပွဲကိုပဲသူတို့ပြန်ပြီးပြင်တဲ့အချိန်မှာ Manchester United ကဒါဘယ်လိုပြောမလဲ recognize ဖြစ်တဲ့ left back တယောက်မှမရှိဘဲနဲ့လက်ကျန်ရာသီပွဲတွေကိုကစားရမယ့်အခြေအနေမျိုးရှိတယ်လူရှော်ကတော့ maybe မေလကုန်လောက်မှာပြန်ပြီးမေလလောက်မှာပြန်ကောင်းလာနိုင်ပေမဲ့ Manchester United ကအခုလူရှော်လည်းမရှိတော့ဘူး Tyler Malacia လည်းတလာလို့လုံးဝနားသွားချောက်အခုဘာဖြစ်သွားလဲဆိုတော့သူတို့မှာ Reggie Long ကိုသူတို့ခေါ်ထားပါရဲ့နေဒါရာသီဝက်မှာပြန်လှုပ်လိုက်တဲ့ဒီနီးပြားရဲ့ဘုတ်ဖွဲ့ရဲ့ decision ကိုပြည်သက်တော်တော်များများကမေးခွန်းထုတ်ထားပါလေဆိုတော့လူရှော်ဒါကာလာရှိကြနာမယ်ထိုင်လာမရာစီယာကယာတီကုတ်ထီနာမယ်ဒီညမှာမေဆိုင်မောက်တယောက်တော့အခုလောလောဆယ်မှာဒါသူတို့စပြီးတော့လေ့ကျင့်ခန်းဆင်းနေပြီးတော့ဒါ international ပွဲစဉ်တွေအပြီးမှာဒါသူပြန်လာနိုင်ပွဲရှိတယ်လို့ဖော်ပြထားတယ်ဆိုတော့ဒီညမှာဒီအန်သနီမာရှယ်လည်းကာလာရှိကြနာတယ်လီဆန်ဒရိုမာတီဇက်စ်လည်းမသက်သာသေးဘူးဆိုတော့ဒီစားမတွေအကုန်လုံးနားတယ်အခုဒါမဲ့အခုဒီ United က Everton နဲ့ပွဲမှာMarcus Rashford ကတော့ပြန်ပါသလိုဂျူနီအီဗန်လည်းပြန်ပါမှာဘာလို့ဆိုတော့ဟိုနှစ်နှစ်တုန်းကဒီကစားမနှစ်ယောက်က injury နည်းနည်း concern ဖြစ်ပြီးတော့လူစားကိုစီလဲခဲ့ရတယ်ဆိုတော့အခုလက်ရှိမှာ Man United မှာ natural left back လုံးဝတယောက်မှမရှိတော့ဘူးဆိုတော့ Lucio ဒါယာတီကုန်နီးပါးမဟုတ်ရင်တော့မှ3လနားတယ် Tyler Marasia ကအခုလက်ရှိမှာယာတီကုန်ထိနားတယ်ဆိုတော့ဒီလူငယ်ကစားမဖြစ်တဲ့ Alvaro Fernandez ကိုသူတို့က Granada ကိုတစ်ခါအငှားချလဲပြန်ခေါ်ပြီးတော့မှ Benfica ကိုအငှားချတော့သူလည်းမရှိတော့ဘူးBrandon Whelan လည်းမရှိဘူးအငှားချထားတယ်အဲ့အချိန်မှာဒီအခုလက်ရှိပြောတယ်အခုသူတို့ခေါ်ထားတဲ့ကစားမတွေကဒီ Reggie Long ကိုလည်းသူတို့ကစောင့်ရသည်မှာပြန်ပို့လိုက်တဲ့ကြောင့် Man United တို့တော့တကယ်ကိုပြဿနာဖြစ်တယ်ပို့ဆိုတာကဒါလို့ထွက်ကစားလို့ရပေမဲ့ Juan Pasaka မလာသေးတော့အဲ့ညာဘက်ချက်မှာလည်းလူမရှိဘူးဆိုတော့ Manchester United ကတော့အခုယာစီကုန်ကန်နီးတီကိုဒဏ်ရာပြဿနာတွေတောက်လျှောက်ဆိုးွားနေသလို Natural Left Back မရှိဘဲယာစီကုန်တီစားမကစားမှာဖြစ်သလို Whelan လည်းဒါတန်ရာကြောင့် Everton ဘွဲကိုလွဲချော်มาဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်